ားလုံးပဲမင်္ဂလာပါအဲ့တော့ဒီနေ့မှာချေခွာရကမင်းတို့ကိုအရင်ဗီဒီယိုတွေတော့အမှန်မိလားမသိဘူး Bo Editing and Editing အဲ့သုံးနည်းကိုချေအတင်းခဲ့တယ်အဲ့တော့ဒီနေ့မှာ Bo Now and Now Now နဲ့Bo and Go Now နဲ့ဘယ်လိုတော့အောင်လဲဆိုတာကိုချေဒီပတ်မှာတင်ပါပါအဲ့တော့share video မကြည့်ရသေးရင်တော့သွားကြည့်လိုက်ပါတော့အဲ့တော့အခုတင်မဲ့ဟာလေးကိုကြည့်လိုက်ရအောင်အဲ့တော့ဒီမှာစာလေးဖတ်ကြည့်ပါအောင်ပေးထားတဲ့စာကြောင်းလေးAA is friendly. Susu is friendly. AA ဖော်ရဲ Susu ကဖော်ရဲအဲ့လိုနှစ်ချောင်းနဲ့မရေးချင်ဘူးကွာတစ်ချောင်းမရေးမယ်အဲ့တော့တူနေတဲ့ဟာကြီးဖြုတ်ပလိုက် is friendly ဆိုတာကနှစ်ခါပါစရာမလိုတစ်ချောင်းနဲ့ရေးမှာဖြစ်တဲ့အတွက်အဲ့တော့တစ်ခါပဲရေးမယ်ဖြုတ်မယ်အဲ့တော့ယူစစချင်း and နဲ့မအင်ဆက်ကြည့်အောင်ဟုတ်ပြီလားအဲ့တော့ and နဲ့ဆိုရင် Susu and AA are friendly. Susu နဲ့ AA ကဖော်ရဲတယ် is တုံးလို့မရအောင်နော် Susu နဲ့ AA ဘယ်နှစ်ယောက်တော့နှစ်ယောက်ဆိုတော့ဒီချက်ပေါ့အားတုံးရမယ်အဲ့ဒီမှာအဲ့တော့ဒီမှာနောက်ထပ်တစ်ခုချက်တော့ပိုးနဲ့ပိုးအန်တော့မယ်ပိုးအန်နဲ့ဘာခက်တော့ဘာမှမခက်ဘူးစာကြောင်းရဲ့ရှေ့ဆုံးမှာပိုးကိုထည့်လိုက်ရပြီအဲ့တော့ပိုးထည့်လိုက်မယ်ဆိုရင် Bo Susu and AA are friendly Susu နဲ့ AA နှစ်ယောက်စလုံးကဖော်ရွေးအဲ့တော့ဒီအိမ်မှာ N နဲ့ဆိုရင် Susu နဲ့ AA ကဖော်ရွေးအဲ့တော့တစင်းမြင်လိုက်တော့ Bo Susu and AA are friendly Susu ရော AA ရောနှစ်ယောက်စလုံးကဖော်ရွေးတယ်အဲ့တော့နှစ်ယောက်စလုံးနှစ်ခုစလုံးနှစ်ကောင်စလုံးဆိုတဲ့အဓိပ္ပာယ်တစ်ခုပို့ပို့သွားတာပေါ့နော်ပို့နဲ့ဆက်လိုက်မယ်ဆိုရင်အော်ဒီနေရာမှာသတိထားမှာ first to be ကိုလုံးဝ is သွားတော့လို့မရအောင်နော်နှစ်ယောက်ဖြစ်တဲ့အတွက်ကြောင့်မလို့အားသုံးရမှာအဲ့တော့နောက်ထပ်တစ်ကြောင် David is playful Susan is playful playful ဆိုတာအဆောမတ်တယ်ကစားမတ်တယ်ဆိုတဲ့အဓိပ္ပာယ်ရပါတယ်အဲ့တော့ဟုတ်ပြီဒီနေရာမှာခြေတော်က noun နှစ်ခုဆက်မှာဘာနဲ့ဆက်မှာလဲပို့ and နဲ့ဆက်မှာဆိုရင်အဲ့တော့တူတူပြောစီမယ်ဆက်လိုက်မယ်ဆိုရင်ဘာမှမခက်ပါဘူးအဲ့တော့ NS အကြီးတစ်ဆင့်ချင်းစီလောက်ကြည့်ပြီးရင်ရှေ့ဆုံးမှာပို့ထည့်လိုက်တော့အာရရတယ်ဆိုရင်တစ်ခါပို့ NS ဆက်ကြည့်လိုက်အဲ့တော့အဖေက Bo David and Susan are playful Susan ရော David ရောနှစ်ယောက်စလုံးကအဆောင်မတ်တယ်ကစားမတ်တယ်ရခောက်ကြတော့လေ့ကျင့်ငယ်လုပ်ကြည့်အောင်အဲ့တော့ထုံးစံတိုင်းမယ်မင်းတို့ကအရင်ဆုံးအဖေကိုအရင်ပြောမယ်ပြောမှချဲနဲ့အဖေတိုင်းမယ်နော်ခိုင်းလို့ပဲလုပ်နေကြအဲ့တော့ဒီမဲ့ဖတ်ကြည့်အောင် His car is expensiveHer car is expensive. အဲ့ဒါကိုပို့ and နဲ့ဆက်ပြီးပါ။အရင်ပြောမယ်။အရင်ရေးကြည့်မယ်။ဟုတ်ပါရဲ့မမရဲ့အဲ့တော့ဖြေလိုက်ကြည့်အောင်။ Bo, his car and her car are expensive. သူမရဲ့ကားရောသူ့ရဲ့ကားရောနှစ်ခုစလုံးကဈေးကြီးရယ်။ဩစီဟုတ်ပြီနော်။ရလား။ဟာတခု Alex is cute. Jackson is cute.ဟုတ်ပြီအဲ့တော့ဒီဟာကိုတစ်ချောင်းနဲ့ဖြစ်အောင်ဆက်ကြည့်ပါအောင်ပို့ and နဲ့ဆက်ပဲအင်းပြောမယ်နော်ဟုတ်တယ်အဲ့တော့ဖြေလိုက်ကြည့်အောင်ပို့ Alex and Jackson are cute အားသုံးမှုမမေ့နဲ့နော် is သုံးလို့မရပါဘူးနှစ်ယောက်ဖြစ်တဲ့အတွက်ကြောင့်မလို့ဟုတ်ပြီအဲ့ဆိုနောက်ဆုံးလေးချိန်ကတော့သွားလိုက်ကြရအောင် My blouse is white her blouse is whiteအကြောင်းနဲ့ဖြစ်အောင်ပို့ and နဲ့ဆက်ပေးပါ။ဟုတ်တယ်မင်းနော်အဲ့တော့အဖြေလိုက်မယ်။ Bo my blouse and her blouse are white. အဲ့တော့ဒီ Bo and ကို noun နဲ့ဆက်တာလေးကိုနားလည်မယ်လို့ပြောလင်ပါတယ်။ဒီ share video editing နဲ့ဆက်တာကိုသင်ထားတာမကြည့်ရသေးရင်လည်းတော့ကြည့်လိုက်ပါအောင်။အဲ့တော့အားလုံးနဲ့နောက်ထပ် video တွေမှာတွေ့ပါမယ်။အားလုံးနဲ့တက်တာပါ။